မျိုးသမီးကကိုဝန်းရှိနေတာ18နှစ်ရှိပါပြီကလေးကပိုက်ထဲမှာတင်စကားပြောတဲ့နေပေမဲ့သူ့အမေနဲ့ပဲဆက်သွယ်နေတာပါကလေးလှုပ်ရှားလိုက်တိုင်းလူစီကအယမ်းနာကြည့်တာပါတယ်ဒါပေမဲ့သူမကတော့ကလေးကိုမမွေးဖွားစေချင်ပါဘူးသူမရဲ့ခင်ပွန်းပြန်လာပြီးဓာတ်တွေကိုမြင်းစေချင်နေတာပါလွန်ခဲ့တဲ့အနှစ်20ကသူမရဲ့ခင်ပွန်းဟာအလုပ်သွားဖို့ထွက်ခွာသွားခဲ့ပါတယ်မသွားခင်မှာလူစီကိုစေးမြစ်တွေပါတဲ့ပလင်းတစ်လုံးပေးသွားခဲ့ပြီးကလေးမမွေးဖွားပါအောင်နေ့တိုင်းနည်းနည်းစီစားဖို့မှားခဲ့ပါတယ်အနှစ်20ကြာသွားပြီမင်းလူစီကတော့စောင့်ဆိုင်နေတော့မှာပဲအခုဆိုရင်စေးမြစ်ကတခုပဲကျန်ပါတော့တယ်အိမ်ထဲမှာလည်းစားစရာတွေကုန်သွားပါပြီကလေးကိုအာဟာရဖြစ်စေဖို့အတွက်လူစီဟာသူမရဲ့လေးလံလာတဲ့ပိုက်ကြီးကိုဆွဲပြီးတကားစီကိုအာယူသွားခဲ့ပါတယ်ရှန်စီယုံမှာညစ်နေတဲ့ကြောင်လေးတစ်ကောင်ကိုသူမတွေ့လိုက်ရတယ်သူမအသားမစားရတာအကြပါပြီကြောင်လေးကိုကူညီဖို့အတွက်သူမဟာတူတစ်ချောင်းကိုဖြည်းဖြည်းချင်းကုတ်ကြိုက်လိုက်ပါတယ်အချိန်တွေကုန်လုံလာတာနဲ့အမျှကလေးရဲ့အင်အားကပို့တန်မာလာပါတယ်သူကအပြင်ထွက်ဖို့အရန်ကိုကြိုးစားနေတယ်လူစီကစေးမီပလင်းစီကိုအမြန်သွားကြည့်ပေမဲ့အထက်မှာဘာမှမရှိတော့ပါဘူးပြင်းထန်တဲ့နာကျင်မှုတန်းကိုသူမမခံစားနိုင်တော့ပါဘူးကလေးကတော့အပြင်ကိုထွက်လာတော့မှာပါသူအတထွက်ပေါက်ကိုလိုက်ရှာနေတာကိုသူမခံစားနေရတယ်ယူရီယဆိုသလိုပိုက်ထဲကဆွဲဖျက်လိုက်သလိုနာကျင်မှုကသူမကိုရိုက်ခတ်သွားပြီးလူစီရဲ့အသက်ဟာတိတ်တဆိတ်ပဲကုံဆုံးသွားခဲ့ပါတယ်ကလေးကတော့ဘာတွေထင်နေမှနားမလည်သေးပါဘူး